เอเอเซเซรวยรวยกูกูไทยสกาปยอนี่ภาษาไทยสบายสบายสไตล์เราสวัสดีทุกคนครับสวัสดีทุกคนสวัสดีทุกคนแม่เดี๋ยวอารมณ์เมงกะละวะลูกนักศึกษาวะเราทีนี้ประมาณนี้ด้วยไทยสกามาไทยสกามาไทยนามเรียนมาเชื่อในเรื่องเทเรนามเชื่อในเทเรสักหนึ่งตรงนู้นโอ้ประมาณเทเรสักหนึ่งตรงนู้นเนี่ยนั่นสิเป็นเรื่องพิจารณาขั้นการงานพิบัติไม่รู้พิจารณาประมาณสักมาเชื่อในยาวจารีแบบมองกูอูคือเรื่องสิบาร์เลยเดี๋ยวอย่างนี้มองผิวกูผิวอูผิวเนาะเชื่อในอูเรียมองในกูเรียแต่เด็กแบบကျောင်းသားလေးအတွက်ဒီလိုသုံးမျိုးရှိပါတယ်အဲဒီတော့ထိုင်းမှာလည်းရှိတာကတော့နော်ပြောမယ်ဆိုရင်ကလေးဘဝနေစပြီးတော့အထက်တန်းကျောင်းသားဘဝတည်းသုံးနေဆိုတဲ့လုံကသူတို့မှာအတူကောင်းနေအဲသူတို့မှာသုံးတာဒက်ချိုင်နော်ဒက်ချိုင်ဒက်ချိုင်တောင်းတိပဲပြောမယ်ဆိုရင်မောင်လို့တိပဲပြောပါမယ်သူတို့ကျောင်းဒီမှာရှိရတယ်ပြီးတော့အတူကောင်းနဲ့ပြောမယ်ဆိုရင်ဒေါ်ချောလို့သူတို့ခေါ်ကြပါတယ်စကလုံးကြီးတဲ့ခါကျရင်ဒေါ်ချောတိပယ်ဒက်ချိုင်ဒီရဒီနာမည်ကိုတော့ဒီဒီစကလုံးကိုတော့သူတို့ကရှိရတယ်နာမည်ရှိရတယ်ပြီးတော့ထားတာအသက်မပြည့်ခင်18နှစ်ပေါ့နော်မပြည့်ခင်မှာဒေါ်ချောဒက်ချိုင်ဆိုတဲ့စကလုံးလေးတွေထည့်ယူပါတယ်ဘူမာအတမပြည့်တဲ့ကျောင်းသားလေးမူလာတဲ့အလေရန်တဲ့ကျောင်းသားလေးတယောက်ဟိုတခုခုရေတော့မယ်ဒီကလေးကျောင်းရေတော့မယ်ဆိုရင်ရှေ့ရနေပြီးတော့ဒက်ချိုင်ခေါ်ကြပါလေမိန်းကလေးအတွက်ဆိုရင်လည်းသူတို့ကရှေ့ရစကလုံးမျိုးကိုမဆိုတော့ပေါ့နော်မဆိုတဲ့စကလုံးမျိုးကိုမလို့ဆိုရင်သူတို့ကဒက်ကင်းလောရောလို့ထည့်ကြတယ်ဒါတော့အယောက်ျားလေးတော့ပဲပြောကြပါလို့အဲ့တော့မောင်ကိုဆိုတဲ့စကလုံးနဲ့ဦးဆိုတဲ့စကလုံးကိုတော့သူတို့ကကိုဆိုတဲ့စကလုံးကိုတော့သူတို့လူငယ်တွေတက်ကတုတ်တက်လာရင်နိုင်နိုင်နိုင်ဒီလိုလေးပြောပါလေသူကတော့အသက်ပြည့်ပြီးနောက်ပိုင်းမှာနာမည်ရှိမှထည့်တဲ့စကလုံးဖြစ်ပါတယ်ပမာလို့ဆိုရင်တော့ကိုလို့ယူလို့ရတာပေါ့နော်အဲ့ဒါထိုင်းလို့ဆိုရင်ရှည်နေပြီးတော့နိုင်နိုင်ဒီလိုလေးယူပါတယ်နောက်တစ်ခုကဦးဆိုတဲ့စကားလုံးကိုတော့ထိုင်းများကတော့လက်ထက်တဲ့အထိနိုင်ဆိုတဲ့စကားလုံးကိုသုံးပါတယ်ဦးကတော့တချို့အဲခွန်ခွန်ခွန်ဒီလိုလေးရှည်နေပြီးတော့သုံးပါတယ်ဒါကတော့ဦးလို့ယူလို့ရတာပေါ့နော်အဲတော့မောင်ရဲ့ကိုရဲ့ဦးရဲ့ကိုထိုင်းကသုံးတာကတော့အဲမူလာဒဏ်ကနေစပြီးတော့ထက်တန်းပြီးတဲ့အထိရှေ့ရနေတုံးနေစကလုံးကဒက်ချိုင်ဒီဘရမောင်ဒက်ချိုင်ဒီဘရတော့မောင်ကိုနဲ့ဦးကတော့ဒီဘရထိုင်းလို့ဆိုရင်နိုင်ဒါဆိုရင်ကိုနဲ့ဦးလို့ယူလို့ရပါတယ်နောက်တစ်ခုကအမျိုးသမီးများအတွက်ရှိတဲ့ဦးနဲ့မြန်မာစကလုံးမှာမရဲ့တော်ရဲ့အဲ့တော့မအိုအမောင်မဖြူနော်မဖြူပြောမယ်ဆိုရင်မဆိုတဲ့စကားလုံးကိုသူတို့လည်းမုံဒါရာကျောင်းနေစပြီးတော့ထက်တန်းကျောင်းပြီးတဲ့အထိအမေကလေးဆိုရင်ရှည်ရလေခေါ်တာဒက်အင်းဒက်အင်းဒက်အင်းဒေဗျာအဲမလို့ပြောရပါတယ်ဆက်ရှင်နေပြီးတော့ရတော့သူတို့ကတော့လက်မထက်အသေးရင်လက်မထက်အသေးတဲ့အမျိုးသမီးဆိုရင်သူတို့ကရှေ့ရနေပြီးတော့တူပေါက်နေအပြည့်စုံပြောမယ်ဆိုရင်နန်းဆောင်သူတို့ပြောရင်ဒါလက်မထက်အသေးတဲ့မြူသမီးလို့ဒါလုံးဝပေါ်ပေါ်လွင်လွင်ကြီးထားတာပါနန်းဆောင်နန်းဆောင်ဒီဘက်ကလက်မထက်အသေးတဲ့မြူသမီးကိုရှေ့ရနေပြီးတော့ရှေ့ရဲ့စကားလုံးဖြစ်ပါတယ်သူတို့တူပေါက်ရေးတာတော့နော်နူရဲ့ဆောဆောစီကဒီလိုပြောရတဲ့နော်ဆောနော်ဆောနော်ဆော
တဲ့ပြည်ကဒါရှေ့ရနေပြီးတော့နမထာကြတဲ့မြူသမီးတို့ရှေ့တဲ့စကလုံးအတုံးလုံးမှာနိုင်ဆောင်တဲ့ပြည်ကမဖြူနော်ဒီလိုဒီမလေးဒီမနဲ့ပြောမယ်ဆိုရင်အမဆွေရဲ့မစကလုံးကတော့ထိုင်းမြူသမီးညာအတွက်ငယ်ငယ်လေးရဲ့စာပြတက်ကတူငယ်ငယ်လေးရဲ့စာပြတော့ဟိုနမထာတဲ့ကိန်းတီပြောတဲ့စကလုံးကနိုင်ဆောင်တဘေနော်ဆိုကိုနော်ဆိုတဘေရောမာရပါတယ်တော်ဆိုရင်တော့သူကရှေ့ရနေပြီတော့နာင်နာင်တမဘောခုန်တိရလေတုံးပါတယ်နာင်ဆိုတာကနာင်ဆိုတာကတော့ရှမ်းတမပြေရှမ်းတွေတုံးတဲ့အဲရှေ့နာင်ဆိုတဲ့စကားလုံးနဲ့တူပါတယ်ဒါပေမဲ့အတန်တော်လေးတွေ꽌ပါတယ်သူကနာင်တမဘောကနာင်ဒါတော့မြေတမီရဲ့ရှေ့ဆုံးကထဲစကလုံးစကလုံးမှာအဲ့တော့ဥမာပြန်ပြောကြည့်ရင်ဒီဒီဖုန်းလေးတွေကိုဟိုဝတ်ချတယ်ဖွင့်ပြီးတော့ပြောကြည့်မယ်ဆိုရင်ဥမာပြန်မောင်ကောကတက္ကသိုလ်ကျောင်းသားဖြစ်တယ်လို့ပြောမယ်ဆိုရင်သူတို့စီမှာကတော့9ก็เป็นนักศึกษา9ก็เป็นนักศึกษา9ก็เป็นนักศึกษาเตเบียมองก็ได้อยู่อย่างได้กูก็ได้อยู่อย่างได้เพราะว่ามองก็ก็ตักตุจองหน้าဖြစ်တယ်ทีนี้มาตักตุจองหน้าโหทายกนักศึกษาลูกขอมาเลยนักศึกษานักศึกษาเตเบะตักกะโตจองนาเกยยูยูมุระนันจองมานี่ไปแล้วตักกะโตทะตันจองมาเลยโตตรุบอกอ่ะนักเรียนลูกขอมาเลยนักเรียนตักกะโตจองอยู่จองนาဖြစ်ตัวเองเนาะนักศึกษาลูกขอมาเลยเออมังโกะตักกะโตจองนาဖြစ်တယ်အမောကိုကောကတက္ကသိုလ်ကျောင်းသားဖြစ်တယ်လို့ပြောရင်နိုင်ကောเป็นนักศึกษานိုင်ကောเป็นนักศึกษาဒီနေရာမှာပင်ဆိုတဲ့စကားလုံးကဖြစ်တယ်လို့တည်ပြရပါတယ်ပင်ဆိုတာဖြစ်တယ်เนาะနောက်ထပ်မြေတမီဘက်ကိုပြန်ပြပြပြောမယ်ဆိုရင်မကောလေတက္ကသိုလ်ကျောင်းသူဖြစ်တယ်မကောလေတက္ကသိုလ်ကျောင်းသူဖြစ်တယ်လို့ပြောမယ်ဆိုရင်သူကတော့နန်းဆောင်ကိုနန်းဆောင်ကိုเป็นนักศึกษานန်းဆောင်ကိုเป็นนักศึกษาဒါကတော့မကောလေတက္ကသိုလ်ကျောင်းသူဖြစ်တယ်မကောလေတက္ကသိုလ်ကျောင်းသူဖြစ်တယ်နန်းဆောင်ကိုเป็นนักศึกษานะအဲ့တော့ပြည်နန်းဆောင်ကိုမခေါ်လေတက္ကသိုလ်ကျောင်းသူဖြစ်တယ်ဒီနေရာမှာလဲဆိုတဲ့စကားလုံးကကော့ဆိုတဲ့တိပယ်ရပါတယ်ထိုင်လို့ဆိုရင်ကော့ကော့ကော့တိပယ်ရလဲလဲလဲစကားဆက်စကားလုံးဖြစ်ပါတယ်တို့ကြည့်ရမှာနန်းဆောင်ကိုကော့เป็นนักศึกษาธรรมะโหนั้นขอก็เป็นนักศึกษาเตเบะมาขอเลยตักกะโตจองอยู่ဖြစ်တယ်လို့ဒါဒီလိုပြောပါတယ်အဲ့တော့နောက်တစ်ခုကနောက်တစ်ခုကတော်တော်ဆိုရင်သူကရှူရီယာကတော့ခုန်ဓမ္မဟုတ်นั่นนะตัวเป็ดจีบีกระทับไปตัวเองชื่อเนี่ยคุมสุดะสกะลงนี้แท้ตามามาเลยเตเบยก็ดอลุอยู่ยามาเลยถ้าเราอุมาเลเนี่ยตัวเปล่าเนี่ยตะมีอมุตาชื่อเนี่ยแท้ในสกะลงตรงนั้นเลยพอดิประมาณเนี่ยทายชินไปแล้วเปล่าชื่อดาบาเปลี่ยนไปแล้วตรงตัดไปเปล่ามั้ยส่วนมองเยคู่เยอู้เยโหကြောင်ကြရင်းရအတွက်ဓမ္မကပ္ပထဲ့တယ်လို့
ท่านก็รู้ยอดจานเนี่ยด้วยกะลีบัวนี่ภิโรอัตตมะภิเวณ16นี่ไม่ภิเวณมาดอชอธรรมะโมเดทไทม์ภิโรเชียร์นี่ถือมาได้กะลีตะกะตุจองนั้นขึ้นตัวเองเนาะธรรมะโมเอาจารย์ตะนี้ยะละเนาะเชียร์9สุเรสกะโดนี่ถือมาได้มีตะมีเนี่ยด้วยกะธรรมะมามะเนี่ยတော်ရဲ့ရှိတဲ့ခြေတို့ထိုင်ပါလေလက်မထိုင်တဲ့အမျိုးသမီးဆိုရင်ကဲကလေးလေးဘဝတက္ကသိုလ်အမူလာတန်းကျောင်းကနေပြီးတော့ထက်ထက်ကျောင်းနဲ့ဒီဆိုရင်တော့သူကဒက်ပင်းဒက်ပင်းဒေဗာတာကျောင်းတက်နေတဲ့အသက်မပြည့်သေးတဲ့ကလေးလေးကိုရှင်းရတော်ရောဆိုတဲ့အတူကလေးနဲ့တုံးပါလေမဆိုတဲ့ဆက်လက်မှာတော့သူတို့တက္ကသိုလ်ရောက်တဲ့အထိတက္ကသိုလ်ရောက်တဲ့အထိလက်မထပ်သေးတဲ့အထိပြောတဲ့စကားလုံးကတော့ရှင်းနေနန်းဆောင်နန်းဆောင်တပည့်ဒါလက်မထပ်သေးတဲ့အမျိုးသမီးလို့ပေါ်တယ်ပေါ်ပေါ်လေးနဲ့ရှိပါတယ်ဆောင်ဆိုတာအပြူလို့ရပါတယ်ရှင်းနန်းဆိုတာမလို့ထမှာပါအဲ့တော့လက်မထပ်သေးတဲ့အမျိုးသမီးကိုနန်းဆောင်တို့ပါလေးကြီးကြရင်တို့ကတော့နော်ဆောဒီလိုပြောကြပါတယ်အဲ့မှာတော့တော့တော့တူရခုခုတမမနန်းနန်းတူရရဲ့ယူချပါလေဒါတော့နာမည်ရဲ့ရှိမှာရှင်းချက်တုံးရတဲ့ထိုင်နေမြန်မာသူမျိုးတွေခြားတယ်မှာနိုင်ရှင်ကိုပြောကြတယ်စက်ကလုံးလေးတွေဖြစ်ပါတယ်အေးအေးဆေးဆေးလွယ်လွယ်ကူကူထိုင်းစကားပြောနေภาษาไทยสบายๆสไตล์เรา